တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animus Anime ကနေပြန်တူတူလိုက်ပါရယ်ကျွန်တော်ရဲ့နောက်ဆက်ပိမဲ့ Anime ကတော့ Kimono Jihan ရဲ့ Episode 2ပဲဖြစ်ပါရယ် Episode 2ရဲ့အစမှာအပြင်းထန်တိုက်ခိုက်နေကြက Nobi Maru ကချုံခိုတိုက်ခိုက်ဖို့လုပ်နေပြီးသူ့ညီအတန်ကြာလို့လက်ကြည့်လိုက်တဲ့အချိန်မှာ Nobi Maru ကကြောက်တုံးကိုယူဖို့လုပ်လိုက်တာလက်ကတန်ရသွားခဲ့တယ်ရန်လိုက်တာရီကင်းနဲ့တိုက်နိုင်တဲ့အစွမ်းရှိတာတောင်မှအေးပါကွာကိုရောင်ဖျောက်ပြီးတိုက်ခိုက်ဖို့လုပ်တယ်ဒီတိုင်းဆိုရင်စွန့်စားမရတော့မယ်အဲ့ဒါကြောင့်ဟိုမိမကငါ့ကိုခိုင်းတာသူကငါဘာဖြစ်ဖြစ်ဂီကိုဆိုင်မှာမဟုတ်ဘူးဒါပေမဲ့အီနာရီကိုစိတ်တူနေရမယ့်အချိန်မဟုတ်ဘူးဒီလန်းကိုစဉ်းစားနေရမှာငါမှသူ့ကိုထိလို့တော့မရဘူးအဲ့မှာသူ့ကိုတွေ့သွားလို့ပြစ်လိုက်တာထိခန့်ဒီမှာကာပင်နဲကဝင်ကယ်လိုက်တယ်သူတို့ကိုထပ်ပြစ်တော့ရှောင်လိုက်တယ်အာခီယာလည်းအတင်းတိုးလို့ခေါင်းထွက်သွားခဲ့ပြီးမဲ့ခန္ဓာကိုယ်ကတင့်နေတယ်ကာပင်နဲကမီးအစွမ်းနဲ့ယူအီကိုထိုးလိုက်တာအရေးကြီးပြောကုန်ပြီမင်းကိုမင်းမီးရှို့လိုက်တာလားဟာကာပင်နဲရဲ့ခန္ဓာကိုယ်ကလောင်စာရီပါလို့အဲ့ဒါကြောင့်မီးရှို့လိုက်တာလေယူအီလည်းခန့်နေရလို့တင်းနေကသူ့အစွမ်းကိုထပ်သုံးလိုက်တယ်ကြောက်တော့အစွမ်းကြီးထပ်ယူလိုက်ပြီကာပင်နဲလည်းဝင်ကြိတ်တယ်ကာပင်နဲကိုစရိုက်ထိုးလို့မီးငိမ့်ခန္ဒီမှာမီးထပ်ပြင်းပေးဖို့ပြောလို့သူ့အစွမ်းနဲ့ထပ်မြင့်ပေးလိုက်တယ်အဲ့ဒါကြောင့်ယူအီရဲ့ရေခဲတွေမတိုးတော့ဘဲနဲ့အထူးခံလိုက်ရတယ်ချက်ချိတ်ဖို့လုပ်ပြီးမဲ့အာကီယာကဝင်တားကကာပင်နဲလည်းအပူကြောင့်ပြဖြစ်သွားတယ်ဘာလို့ထွက်လာတာလဲညီအနေရများပါတယ်ဆိုနေကြောက်တုံးစွမ်းကိုထပ်သုံးတာမရတော့ဘဲနဲ့လူပါသေးကနီးဖြစ်သွားတယ်နိုဘီမာရူလည်းငါတို့နိုင်ပြီလို့ပြောနေတော့အာခီယာကအကိုပါဖြစ်သွားတာလဲဟင်သူ့အသက်ကိုနူစတုံးကိုပေးပြီးတိုက်ခိုက်နေတာအဲ့ဒါဆက်ရှိနေရင်သူသေးတော့မှလေကာပင်နဲကသူသေးလို့မရသေးဘူးသူ့ကိုကြောက်တုံးကြောင့်မေးရအောင်မယ်အာခီယာကကြောက်တုံးကိုဆွဲဖြုတ်နေရင်ဘာလို့အကိုတယောက်တည်းလုံနေတာလဲငါတို့ကအမွှားတွေလေအကုံဝင်မြခန်းစားရမှာပေါ့လို့ပြောနေတော့သူ့အကိုရဲ့အကြောင်းတွေကိုပြန်မြင်လာခဲ့ရတယ်ယူအီကထွက်ပြေးရင်းနဲ့ကျိုးတွေကိုဖြီလိုက်ကအာခီယာရဲ့အသက်ကိုဘာလို့ယူရတာလဲနူစတုံးငါရဲ့နာကြီးမှုတွေကိုနားထောင်စမ်းအဲ့မှာသူ့ရဲ့အစွမ်းတွေကိုရသွားခဲ့တယ်ကာပင်နဲတို့လည်းအဲ့ဒါကိုတွေးလိုက်ရကအာကီယာကတော့ဝမ်းနေနေခဲ့တယ်။အကိုတခါတည်းပြုံးရင်တော့ညှိချစ်တယ်။အကိုမသေးတော့နဲ့တိုကျိုကိုရောက်နေပြီးဒီမှာပျော်ပျော်ရွှင်ရွှင်နေရအောင်လေ။အဲ့မှာကာပင်နဲလည်းသူကူညီမယ်ဆိုပြီးလိုက်စတုံးကိုထုတ်လိုက်တာနှစ်ခုပေါင်းဆက်သွားတယ်။အဲ့တော့မှယူဝီလည်းအဆင်ပြေသွားကကာပင်နဲကတော့ကြောက်တုံးတစ်ခုတည်းဖြစ်သွားလို့အံ့ဩနေတော့အီနာရီကရောက်လာပြီးယူလိုက်တယ်။အဲ့ဒါကာပင်နဲဟာသူ့ကိုပြန်ပေးလိုက်။အီနာရီလည်းယောက်ျားတွေကိုမုန်းလိုက်တာပြန်ပေးရင်းနဲ့ထွက်သွားခဲ့တယ်။နိုဘီမာရူငါတို့နဲ့လိုက်ခဲ့လေမင်းကိုအာယာကပြန်ကူးတာပေးနိုင်တယ်ငါတန်ယာကငါပေါ့ဆလိုက်လို့ရပါတယ်နောက်မှတွေ့ကြတာပေါ့စီကန်ရောက်တော့အာခီယာကသူ့ကိုကိုဆောင်ပေးနေပြီကာပယ်နဲကအခန်းပြင်မှာလမ်းလျှောက်နေတော့တကားဖွင့်လိုက်တော့ဟိုလေမင်းကိုတတိရလာရင်မီးစင်တာလေးတွေရှိလို့ပါငါအပြင်မှာစောင့်နေမယ်နော်ခဏလေးကာပယ်နဲငါနင်းကိုမမုန်းဘူးနော်တောင်းမှန်ပါတယ်ငါအဲ့လိုမှမပြောရင်နင်းတက်ခံရတော့မှာကာပယ်နဲငါနင်းကိုချစ်တယ်သူလည်းအံ့ဩသွားတယ်နှစ်ယောက်သားလည်းစောင့်နေကြတယ်ကာပယ်နဲကျေးဇူးပါဒါနဲ့ရွာကပြတ်သွားပြီဆိုဟုတ်တယ်နူစတုံးရဲ့အစွမ်းကိုတုံးလိုက်မိတဲ့ခဏလေးအတွင်းမှာပဲအကုန်ပျက်စီးသွားပြီကျွန်တော်မှတ်မိတာအီနူဂါမီနဲ့အာခီယာပဲရှိတယ်ငါကနူစတုံးအကြောင်းကိုရှင်းပြပါလားငါကငါမိဘတွေကိုရှာနေတာလေယူဝီလေနူစတုံးကိုဝတ်ဖို့အတွက်နှင်းရကိုတီထောင်ခဲ့တာလို့ပြောပြတယ်အီနူဂါမီကတော့လွန်ခဲ့တဲ့နှစ်ထောင်ကျော်လောက်ကလူသားတွေနဲ့ကီမိုနိုတွေကစစ်ဖြစ်ကြပြီးကြံခဲ့တဲ့ကီမိုနိုတွေကလူသားတွေကြမှာလှုပ်ဝက်နေထိုင်ခဲ့ကြကအဲ့ဒါကိုကီမိုနိုရဲ့အဖြစ်ပြက်များလို့ခေါ်ကြောင်းရှင်းပြတယ်ယူဝီလေအဲ့လိုတွေကြောင့်ကီမိုနိုကြောက်တုံးတွေကိုဖန်တီးခဲ့ပြီးကိုပိုင်အစွမ်းနဲ့ကြောက်တုံးကိုနှိုးနိုင်တဲ့သူကစွမ်းအားကြီးဆုံးဖြစ်လာမှာဖြစ်ကအဲ့လိုမဖြစ်ခဲ့တဲ့သူတွေကအစဉ်ဆက်လက်ဆင့်ကမ်းပြီးခဲ့ကြတယ်။မင်းကိုအဲ့ကြောက်တုံးပေးခဲ့တာကိုကြည့်ရင်မိမိပါတွေကကီမိုနိုခေါင်းဆောင်တွေဖြစ်နိုင်တယ်။အီနူဂါမီလည်းအဲ့လိုကြောက်တုံးတွေကဂျပန်နိုင်ငံအနှံ့မှာရှိပြီးကြောက်တုံးရဲ့စွမ်းအားရှိတဲ့ကီမိုနိုကအင်အားကြီးတဲ့မျိုးရိုးကနေမွေးဖွားလာတာလို့ပြောပြတယ်။အာခီယာလည်းကာပယ်နဲ့ရဲ့မိဘတွေကိုတီးရတော့မယ်ဆိုပြီးပြောနေခဲ့တယ်။ယူဝီလည်းမင်းနူစတုံးကိုယူထားလိုက်တော့ငါကမင်းတငယ်ချင်းနေနဲ့ရွာကလူတွေအများကြီးကိုတတ်လိုက်လို့အပြစ်ရှိတယ်လို့ခံစားနေရတယ်။အာခီယာလည်းအကိုတယောက်တည်းမခံစားပါနဲ့ဆိုမင်းနဲ့မဆိုင်ဘူးအာခီရာငါပဲအကုန်လုပ်ခဲ့တာအရိုက်ခံလိုက်ရတယ်။ဘယ်နှခါပြောရမှာလဲအကိုနဲ့အတူတူနေရတာပြောတယ်ဘာမှမလုပ်ပေးနိုင်လို့ဝမ်းနဲ့နေတယ်လို့ပြောရင်ငိုနေခဲ့ကအာခီယာကြောင့်တခါလုံးအေးသွားခဲ့တယ်။အေးတယ်ဟာ sorry ပါအကိုဒီနေ့ကစပြီးအတူတူနေရအောင်နော်ယူဘီလည်းနောက်တစ်ခါအတူတူရင်ဆိုင်မယ်အကိုမားခဲ့တာတွေအတွက်တောင်းပန်ပါတယ်လို့ပြောလိုက်တယ်သူ့ကိုကိုဖတ်လိုက်တယ်အဲနောက်မှာစစ်စင်ရဲ့အောင်မြင်တဲ့ပုံဆိုပြီးလိုင်းပေါ်တင်လိုက်တယ်တဖက်မှာတော့အီနာရီကတောက်တုံးလေးကိုလက်လွတ်ခံလိုက်တာမဟုတ်ဘူးတာနူကီနဲ့ရန်စားရှိနေဖို့လိုတယ်ကျွန်တော်မှအဲ့ဒါလုပ်ဖို့လူရှိတယ်လို့နိုဘီမာရူကပြောတယ်တဖက်မှာခွန်ကိုနိုဘီမာရူကအီနာရီခိုင်းတဲ့ဟာကိုလာပြောပြတာဟာတကယ်လားပြောပြပါဦးအဲ့လာကကာပယ်နဲကိုနိုင်အောင်လုပ်ပြီးတောက်တုံးလေးကိုယူလာရမှာကာပယ်နဲကိုကိုပတ်ပအောင်လုပ်လိုက်တိုက်ခိုက်စရာမလိုတော့ဘူးနော်အီနာရီကိုစိတ်မပြတ်စေနဲ့အာခီရာလည်းမိဟိုင်းကိုသူ့ရုပ်ပြင်ခိုင်းတာသူလည်းအလုရှုပ်နေပေမဲ့လက်ခံလိုက်တော့ကျေးဇူးတင်တယ်အဲနောက်မှာအာခီရာလည်းသူ့အကိုနဲ့အတူခီးထွက်မှာမို့လို့အီနူကာမီစီကိုခွင့်ယူသွားတယ်အီနူကာမီတို့လည်းအလုကိစ္စကြောင့်ရှီကိုကုကိုခီးထွက်ဖို့လုပ်နေပြီးရှီကီကတော့နေခဲ့မယ်လို့ပြောကညောင်တန်းတို့ဆက်လိုက်ကြတယ်ကာပယ်နဲတို့သွားဖို့လုပ်နေတာကိုခွန်ကဆောင့်ကြည့်နေပြီးကာပယ်နဲကခွန်စီကိုသွားချင်တယ်ပြောနေတော့သူမကရောက်လာတယ်နင်တို့ရှီကိုကုကိုသွားမယ်ဆိုငါလည်းလိုက်ခဲ့မယ်ငါ့ရီစားချင်လို့ခွန်
တော်လိုက်တာငါတို့အဲ့ကိုသွားမယ်ဆိုတာကိုနင်ဘလို့သိတာလဲဟင်အီနူဂါမီလဲဒါနဲ့နင့်ကိုအီနာရီကလွတ်လိုက်တာမလားမဟုတ်ပါဘူးခွန်ကလိမ်မာတယ်အဲ့ဒါဆိုလိုက်ခဲ့လေကုံကြဆေးကိုအီနာရီစီကတောင်းလိုက်မယ်နင့်မီးတော့ဖွက်ထားနော်အီနူဂါမီလဲခပယ်နဲ့မိမိပါတွေကိုရှာပေးမယ်လို့ပြောလိုက်ကသူတို့လည်းခီးသွားကြတယ်အဆုံးနည်းကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်